Hello မင်္ဂလာပါဒီတစ်ခါတော့ကျွန်တော် cell phone remote ကိုကျွန်တော် Facebook မှာပဲဖြစ်ဖြစ် YouTube video ပဲဖြစ်ဖြစ်ကျွန်တော် video တွေကိုချိန်နေသေးတယ်ဆိုရင်ကျွန်တော် portal ကို download လုပ်ချင်ဆိုရင်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ပြပေးမယ်ပြီးတော့အဲ့ဒီ video တွေကို video အနည်းပြီးတော့တင်ချင်းဖြစ်အောင်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ် Okay ကျွန်တော်စားပြီးတော့လုပ်ရအောင်ကျွန်တော်သွားတဲ့ time line လုပ်ပါတော့အဲ့မှာကိုကျွန်တော်ပန်းမဆိုးဒီရလေးဟိုမှာမလုပ်ခင်ကျွန်တော်app နှစ်ခုကိုအရင် download လုပ်အောင်ဖြစ်ပါတယ်အဲ့ဒီ app နှစ်ခုကိုအရင် install လုပ်အောင်ပါနော်အဲ့ဒီ toolmate ဆိုတဲ့ဟာပေါ့နော် toolmate ကြတော့ကျော်အဲ့ဒီဟာကိုကျော်ဗီဒီယိုထပ်မှာကိုထပ်ပေးထားမယ်အဲ့ဒီ link နေမှာနေပြီးတော့ဒီဟာအရင် download လုပ်လိုက်ပါလုပ်ပြီးတာနဲ့နောက်ထပ်တစ်ခုကြတော့ MP3 ဟိုပါနော် MP3 converter ဆိုတဲ့တစ်ခုရဲ့အဲ့ဒီနှစ်ခုပေါ့နော်အဲ့နှစ်ခုစလုံးကျော်ဗီဒီယိုထပ်မှာဗီဒီယိုမှာကိုထပ်ပေးထားမယ်အဲ့နှစ်ခုစလုံးအရင်ကိုရဲ့ folder ကိုအရင်ထပ်လိုက်ပါထပ်ပြီးသွားလို့ရှိရင်ကျွန်တော်ဒီ toolmate ဆိုတဲ့ဟာကိုဖွင့်လိုက်ပါ toolmate ကိုဖွင့်တာနဲ့ကျွန်တော်ဒီနေရာရောက်လာတာနဲ့ဒီမှာကို YouTube နေရာရောက်လာလိမ့်မယ် YouTube တကယ်လို့ Facebook ကို Facebook ဗီဒီယိုတွေကို YouTube တွေဆိုရင် Facebook မှာသွားလို့လည်းရပါတယ်ဒီဖက်အပေါ် download လေးရနေတာနဲ့ကျွန်တော်ဒီမှာကို Facebook ဆိုတာတရားလိမ့်မယ် Facebook ကဗီဒီယိုတွေကိုယူမယ်ဆိုရင်ကျွန်တော် Facebook account တော့ထည့်အောင်ပါနော်ဒီမှာဆိုရင်ကိုယ့်ရဲ့ account ကိုထည့်လိုက်လို့ရှိရင် account ကိုထည့်လိုက်မယ်ထည့်လိုက်ပြီးရနဲ့ကျွန်တော်ဒီ Facebook မှာရှိတဲ့ဗီဒီယိုတွေကိုကိုယ်ချိန်နေသေးတဲ့ဗီဒီယိုတွေကိုကျွန်တော်download လုပ်လို့ရအောင်เนาะဒီမှာကျွန်တော်ပြပေးမယ် Okay အဲ့ဒီမှာဆွေးထားလိုက်ပါတော့ကျွန်တော်ဒီဗီဒီယိုကိုကြိုက်တော့เนาะဒီမှာဆိုရင်ဥမာပြကျွန်တော်ပြပေးမယ်အဲ့ဒီဗီဒီယိုကျွန်တော်ကြိုက်ရဆိုရင်အဲ့ဒီဗီဒီယိုမှာ click လုပ်လိုက်ပါ click လုပ်တာနဲ့ click လုပ်တာနဲ့သူဒီနေမှာကိုသူပြောလိမ့်မယ်download ဆိုရဒီအစိမ်းအောင်များလေးရေเนาะ download ဆိုရင်နေရာမှာ click လုပ်လိုက်ပါ click လုပ်ပြီးရနဲ့ကျွန်တော်ဒီဗီဒီယိုနောက်မယ်ပေးလိုက်ပါเนาะဒီမှာဆိုရင်ကျွန်တော်ကြိုက်တဲ့ဟာမှာเนาะဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဗီဒီယို1မှာထားလိုက်ပါတော့ဗီဒီယို1ပေါ့နော်ပြန်နဲ့ submit ဆိုတာကိုနေလိုက်ပါ submit ဆိုတာနေလိုက်တာနဲ့သူဒီနေရာမှာသူ download လုပ်လိမ့်မယ်ဒီဟာကြောက်ခဏလေးတော့စောင့်လိမ့်မယ်ပေါ့နော်ဒီမှာဆိုရင်သူ download လုပ်လိမ့်မယ်အဲ့ဒီနေ့တိုင်းပါပဲ HR ဗီဒီယိုကိုလည်းကျွန်တော်ချိန်နေသေးတယ်ဆိုရင်ဗီဒီယိုပေါ်မှာ click လုပ်ရတာနဲ့အဲ့ဒီဗီဒီယိုပေါ်မှာ click လုပ်တာနဲ့သူဒီမှာကိုအဲ့လိုပုံနဲ့ထွက်လာလိမ့်မယ်ထွက်လာလို့ရှိရင်ကျွန်တော်ဒီအစိမ်းအောင်များနေမှာနေရတာနဲ့သူဗီဒီယိုကို download လုပ်လိမ့်မယ်ဖြစ်ပါတယ်အဲ့ဒီကကြောက်တော့ကျွန်တော်ဒီ Facebook မှာပေါ့နော် Facebook ဗီဒီယိုတွေချိန်နေသေးတယ်ဆိုရင်ဘယ်လို download လုပ်လဲဆိုတာကျွန်တော်ပြပေးတော့ပြီးတော့နောက်တစ်ခုကျတော့ဒီ YouTube ပေါ်ကနေပြီးတော့ download လုပ်ချင်ဆိုရင်အဲ့ဒီတိုင်းပါပဲကျော် YouTube ပေါ်မှာသွားလိုက်ပါဒီမှာကိုကျော်တွေ့ရလိုက်မယ် YouTube တို့ပြီးတော့ဒီ Facebook စသဖြင့်အခြား website တွေပေါ်မှာလည်းရှိတယ်ကျော်ဗီဒီယိုတွေဗီဒီယိုလုပ်ချင်တဲ့နေရာသွားလိုက်ပါနော်ဒီမှာဆိုရင် YouTube ပေါ်မှာဗီဒီယိုတွေကျော်ချိန်နေသေးဆိုရင် YouTube နေရာသွားလိုက်ပါokay YouTube နေရာရောက်တာနဲ့ကျော်ဒီနေရာမှာကိုကိုချိန်နေသေးတဲ့တချင်းလို့စားလိုက်ပါတော့ဒီမှာ search ညမှာလုပ်ပြီးတော့ဒါ YouTube တော့တုတ်တမ်းမလို့ထင်ပါတယ်အဲဒီ search ညမှာစားပြီးတော့ကိုချိန်နေသေးတဲ့တချင်းဗီဒီယိုတွေကိုစားလိုက်ပါအဲ့မှာဆိုရင်ကျွန်တော် YouTube ပေါ်မှာကိုချိန်နေသေးတဲ့တချင်းတကူကတော့ထားလိုက်ပါတော့ဗီဒီယိုပဲဖြစ်ဖြစ်တချင်းဖြစ်ဖြစ်ကျွန်တော်ဒမူနာဖြစ်ဒီမှာဒီတရားဟာမှာထားလိုက်ပါတော့ဒီတရားဟာကျွန်တော်ချိန်နေသေးတဲ့ဆိုရင်ဒီဗီဒီယိုမှာနေလိုက်ပါပြီးရနေအပေါ်မှာကိုကျွန်တော်ဒီအစိမ်းအောင်များရနေတွေ့ရလိမ့်မယ်အဲ့စမ်းများမှာကို click လုပ်လိုက်ပါ click လုပ်လို့ပြီး click လုပ်ပြီးရောက်လို့ရှိရင်ကျွန်တော်တို့အဲ့ဒီနေရာမှာကိုကျွန်တော်ဗီဒီယိုလို့ချင်ရင်ကျွန်တော် MP4 ကြောင်တော့ဗီဒီယိုပေါ့နော် MP3 ကြောင်တော့တချင်းပါအဲ့ဒီကတည်ထားဖို့လိုတယ်ဒီမှာဆိုရင် MP4 ဆိုတော့ပြောလိုက်မယ်အပေါ်ဆုံးဆိုရင် MP3 ပေါ့နော်အောက်ဆုံးမှာဆိုရင် Audio MP3 ဆိုပြောလိုက်မယ်ကျွန်တော်တို့ဗီဒီယိုကိုဒီအပုံနဲ့အသံနဲ့လို့ချင်ရင်ဆိုရင်ဗီဒီယိုလို့ချင်ရင်ဆိုရင် MP4 မှာသွားပါတကယ်လို့ကျွန်တော်အဲ့ဒီအပုံမလို့ချင်ဘူးချင်းအတန်ပဲလို့ချင်ရဆိုရင် MP3 မှာသွားပါ MP4 မှာသွားလို့ရှိရင်သူဗီဒီယိုပဲ download လုပ်လိမ့်မယ်အဲ့ဒါကျွန်တော်လည်းမူနာပြပေးမယ်ဒီမှာကိုအဲ့မှာသူနည်းအဲ့လိုမှသွားလိုက်တာနဲ့သူဗီဒီယိုကို download လုပ်လိမ့်မယ်ဒါမှမဟုတ်ကျွန်တော်တချင်းကိုပဲကျွန်တော်လုပ်ချင်ရဆိုရင် MP3 ခုနကကျွန်တော် MP3 converter ဆိုတဲ့ app ကို install လုပ်ထားဖို့လိုတော့ဘောနော်အဲ့ဒါလုပ်ထားပြီးမှကျွန်တော်ဒီနေရာမှာလုပ်ဖို့ရမှာဖြစ်ပါတယ်အဲ့မှာ audio ဆိုရင်နေရာသွားလိုက်ပါပြီးရနဲ့ကျွန်တော် download ဆိုရင်နေရာလုပ်လိုက်ပါပြန်နေဒီမှာကိုကျွန်တော်နောက်မယ်ပေးပါတော့သူနောက်မယ်မချိုက်ဆိုကိုနောက်မယ်ကိုပြပေးလို့ရတယ်ပြန်နေ submit ဆိုတာကိုလောက်လိုက်ပါအဲ့ဆိုရင်သူ download လုပ်လိမ့်မယ်အဲ့ဒီမှာ download လုပ်ကိုချိုက်သလားလုပ်လို့ရတာပါတော့သူက download လုပ်လိမ့်မယ် download ပြီးသွားလို့ဆိုရင်သူပြလိမ့်မယ်အဲတကယ်လို့ကိုပြီးသွားပြီဆိုရင် download ကိုလောက်ထားပြန်ကြည့်ချင်ဆိုရင်အဲ့ဒီပြင်ပေါ်ပြန်သွားလိုက်ပါဒီပြင်ပေါ်တော့ဟုတ်ကဲ့ဒီအဝါရောက်တွေ့ရမယ်အဝါရောက်ဝိုင်းလေးနဲ့ဟိုဘေးဆွဲဒီဘေးဆွဲလုပ်လို့ရပါတယ်ဒီဘေးဆွဲလိုက်လို့ဆိုရင်ကျွန်တော် download လုပ်နေတဲ့ဟာသူပြလိမ့်မယ်ဒီဘေးပြန်ဆွဲလို့ဆိုရင်ကျွန်တော်တို့ YouTube တို့ဟိုဟာတို့စသဖြင့်ပေါ့နော်အဲ့မှာသူအဲ့မှာခုနကျောင်း MP3 လောက်ရဟာမနော်ဒီမှာ MP3 converter သူလောက်တာပါအဲ့မှာကိုကျောင်းခဏလေးရောစောင်းလိုက်မယ်သူ MP3 convert လောက်နေဗီဒီယိုအနည်းပြတဲ့ချင်းကို
cover လုံးနေတဲ့အတွက်ကြောင့်ဒီမှာခဏလေးတော့စောင့်လိုက်မယ်ပြီးတော့အဲ့ဒီ video file တွေပဲနေရာရောင်းသွားဆိုတော့ကျွန်တော်ပြပေးမယ်အာပြီးတော့ကျွန်တော်ဒီ SD card ထည့်ဖို့တွေ့မနော်ဘယ်လိုထည့်ရဆိုတော့ကျွန်တော်ပြပေးမယ် SD card ကျတော့ဒီ memory card ကိုပြောတာမှာအဲ့ဒီ memory card ထည့်ဖို့ထည့်ရဆိုတော့ကျွန်တော်ပြပေးမယ် Okay အဲ့ဒီမှာကျွန်တော်ဒီမှာခဏလေးတော့စောင့်လိုက်မယ်အာတကယ်တော့ Amazon ချေးဆိုရင်အဲ့ဒီမှာကိုခဏသူပေးလိုက်ပါတော့ပြီးတော့ဒီ2 main တွေကပြသွားပြီးတော့ကိုလုံးချေးအပြတ်လုံးလို့ရသေးတယ်အာဒီမှာဆိုရင်သူ duty post process ဆိုတာလုပ်လိုက်မယ် duty post process ကြတော့သူတွားနေတော့ပဲရှိသေးတယ်ပေါ့နော်ဒါမှမပြီးသေးဘူးဆိုတော့ပြောတာပေါ့အာခုနဒီ Facebook အနေကဒေါင်းလုဒ်လုပ်တဲ့တခုတွေ့ရလိမ့်မယ်ကျွန်တော်ဒီဟာဆိုရင်ကျွန်တော် Facebook အနေဒေါင်းလုဒ်လုပ်တဲ့အားပေါ့နော်ဒါမှဆိုရင်ကျွန်တော် video အာကျွန်တော် post ရောင်းလာပြီဒီ video ဆိုရင်အာအဲ့ဒီ video ကိုဘယ်နေရာရောင်းသွားလဲဆိုရင်ကြည့်ချင်ရင်ဆိုရင်ဝင်ပြီဒီဗီဒီယိုကိုကျွန်တော်ဖုတ်ထားမှာပဲရောင်းသွားတယ်ဒီနေရာပဲရှင်းနေအောင်เนาะကျွန်တော် SD card ပုံเนาะကျွန်တော် memory card ထည့်ချေဆိုရင်ဘယ်လိုထည့်မလဲဆိုတော့ကျွန်တော်ပြပေးမယ်အဲ့ဒီဗီဒီယို memory card ထည့်ချေဆိုရင်အဲ့ဒီဘေးမှာကိုမြားနေရာမှာ clear လောက်လိုက်ပါမြားနေရာ clear လောက်တာနဲ့ဒီမှာကို move to ဆိုတာတွေ့ရလိမ့်မယ်အဲ့ဒီ move to ဆိုရင်နေရာ clear လောက်လိုက်ပါ move to နေရာနေပြီးတော့ဒီအပေါ်မှာကို storage ဆိုတာတွေ့ရလိမ့်မယ်အဲ့ဒီ storage ဆိုရင်နေရာမှာ clear လောက်လိုက်ပါ clear လောက်ပြီးတော့ကျွန်တော်ဒီနေရာမှာကို internet နဲ့ external တွေ့ရလိမ့်မယ် internet ကြတော့ကျော်ဖုတ်ထားမှာကို save လုပ်ထားတာပါ external ကြတော့ကျော်တို့ဒီ memory card ကိုပြောတာပါကျော်ကြတော့ external လုပ်ဖို့လိုတယ်ကျော် memory card ထဲထည့်ချေပါတော့ဒါပေမဲ့ကိုဖုတ်ထားမှာကိုထည့်ချေတော့အဲ့ဒီမှာပဲသွားပါဒါမှမဟုတ်ကျော်တို့ဒီ external ဒီ memory card နဲ့ထည့်ချေဆိုရင်အဲ့ဒီ out တစ်ခုမှာကို click လုပ်လိုက်ပါ click လုပ်ပြီးတော့ねဒီမှာကို okay ဆိုရအောင်လုပ်လိုက်ပါ okay အဲ့ရကျော်ဒီ memory card ထဲရောက်သွားလိမ့်မယ် memory card ထဲဘယ်လိုပြချေဆိုကျော်ပြပေးမယ်အဲ့မှာဆိုရင်တခုပြီးသွားပြီတခြား AP3 ပေါ့နော်အဲ့ဒီ AP3 ကိုလည်းကြောက်ခုနလောက်နဲ့တိုက်ဒီ memory card ထဲထမ်းမှာပေါ့နော်အဲ့ဒီဟာကိုထည့်ချင်ဆိုရင်ဒီများနေရာမှာ clear လောက်လိုက်ပါကြောက်ပြပေးမယ်အဲ့ဒီများနေရာမှာ clear လောက်လိုက်ပါပြန်နေ move to SD card ဆိုရင်သူဒီမှာတခါရေးပြောလိုက်မယ်ဒီမှာကိုနေရလာမလို့ဒီမှာ SD card ထဲရောင်းသွားလိုက်မယ်အဲ့ဒီမှာလည်းဒီဟာကြောက် AP4 ဒီဟာကြောက်တော့ video move to SD card အဲ့ဒါမှ SD card မတွေ့ဘူးဆိုရင် move to နေရာသွားပြီးတော့ကြောက်ခုနတခါလောက်လိုက်ပြီးစီသူနောက်တစ်ခါဆိုရင်ပြာလိုက်မယ်ထင်တယ်ပြောတကယ်လို့မတွေ့ရဘူးစေအဲ့ဒီမှာသွားလိုက်မနော်အာ external ဆိုရင်နေရာနဲ့နေဒီမှာကိုနောက်တစ်ခါကြောက်ဆိုရင်သူပြောင်းလိုက်မယ် move to sd card ဆိုတော့သူပြောင်းလိုက်မယ်ဒီမှာဖြစ်တွေ့လားဒီမှာဆိုရင် move to sd card ပြောင်းလို့ရှိရင်အဲ့ဒီ move to ဆိုရင်နေရာနေစီအောင်လို့တော့ Okay အဲ့ဒီကကျွန်တော် sd card ထဲရောင်းသွားလိုက်မယ်ဘယ်လိုပြန်ကြည့်ရဆိုရင်ကျွန်တော်ပြောင်းပေးမယ်ကျွန်တော် sd card ထဲရောင်းသွားလို့ရှိရင်အာကျွန်တော်ပုံထမ်းမှာကိုကျွန်တော်ဒီ app စီးတဲ့ app တွေနေရာသွားလိုက်မနော် app တွေနေရာသွားပြီးတော့ကျွန်တော်တော့တွေ့ရမယ် file ဆိုတော့တွေ့ရလိမ့်မယ် file ဆိုတာလိုက်စာပါကျွန်တော်ဖုတ်တန်းထဲမှာ file ဆိုတော့တွေ့ရလိမ့်မယ်အာဒီမှာဆို my file ပေါ့နော်ဒီ my file ဆိုတဲ့တွေ့ရလိမ့်မယ်အဲ့ဒီ my file ဆိုတဲ့နေရာ clean လောက်လိုက်ပါပြီးတော့ねကျော်ဒီ all ဆိုတဲ့နေရာမှာ clean လောက်ပါ all နေရာနေပြီးတော့ねကျော် sd memory card ဆိုတဲ့ကျော်ဒီထည့်ထည့်လိုက်တွေ့အဲ့ဒီနေရာမှာ clean လောက်ပါပြီးတော့ねကျော်ဘယ်နေရာသွားမလဲဆိုတော့ဒီ okay အဲ့ဒီနေရာရောက်လာတာねကျော်ဒီAndroid ဆိုတဲ့ဟာကိုသွားဖို့လိုပါတယ် Android ပေါ့နော်ဗမာပြည်မှာခေါ်တာတော့ Android လားဘာလဲမသိကျော်ခေါ်တာတော့ Android လို့ခေါ်တယ်အဲ့ဒီ Android မှာကိုသွားလိုက်ပါပြန်နဲ့ကျော် data ဆိုတဲ့နေရာကိုသွားပါအဲ့ဒီ data နေရာသွားပြီးတော့ねကျော်ဘယ်နေရာသွားမလဲဆိုတော့အဲ့ဒီနေရာရောက်လာတာ ਨੇ ဒီ DV ရဲ့ two main hub ဆိုတာတွေ့ရလိမ့်မယ်အဲ့ဒီ DV ရဲ့ two main hub ဆိုတဲ့နေရာမှာ click လုပ်လိုက်ပါပြန်နဲ့ file ဆိုတဲ့နေရာလုပ်လိုက်ပါခုနကကျော် detail ထည့်လိုက်တဲ့ဟာလေးပေါ့နော်ဒီမှာဆိုရင်အဲ့ဒီဒီအဝေးတချင်ဆိုတဲ့အားလေးကိုဒီမှာကြတော့ MP4 ကျွန်တော်ခုနပြော MP4 ကြတော့ဗီဒီယိုပါ All my song when I had studio ဒီချင်ဝင်အာပြီးတော့ဒီ MP3 ကြတော့ဒီမှာ MP3 နေရာမှာရောက်လာလိမ့်မယ်ခုနတရားဝင်နော်ခုနတရားဆိုထားတဲ့တချင်ကိုဒီမှာ MP3 ကြတော့တချင်တဲတဲပါတချင်ဝင် No I can forget tomorrow when I Okay အဲ့ဒါကြောင့်လည်းတချင်းတွေပါတကယ်လို့အဲ့ဒီနေရာနေပြီးတော့ကိုထက်ချင်နေရာပြတ်ထက်လို့ရပါလေပြတ်ထက်ချင်ဆိုရင်အဲ့ဒီပုံမှာကို mark လောက်လိုက်ပါအကြိုင်းနေထားလိုက်ပါအကြိုင်းနေထားလိုက်ဆိုအဲ့လိုပေါ်လာနိုင်မယ်အဲ့မှာကိုထက်ချင်နေရာပြတ်ထက်ချင်ဆိုရင်အဲ့ဒီနေရာမှာသွားပြီးတော့ move ဆိုတဲ့နေရာလို့ပြီးတော့ကိုထက်ချင်နေရာမှာပြန်လိုက်ထည့်လို့ရပါတယ်အဲ့ဒီမှာကိုထက်ချင်နေရာပြတ်လိုက်ထည့်လိုက်ပါတော့အာအဲ့ဒါကြောင့်တော့ခုနရောက်လာတဲ့ file နေရာကြောပြပေးတာပါနောက်တစ်ခါကြောပြပေးမှာဘယ်လိုပြကြည့်ရဆိုတော့မနော်ခုနကျော်တို့ move to the two main new move to load SD card လောက်ပြီးသွားတာ ਨੇ ကျော်တို့ my file ဆိုတော့လိုက်စာပေါ့ကျော်ဖုတ်တယ်မှာ my file ညာစာပေါ့ပြီးတော့ ਨੇ SD memory card ဆိုတဲ့နေရာကိုသွားပေါ့ကျော် SD card ထည့်ရတဲ့ပြီးတော့ ਨੇ Android ဆိုတဲ့နေရာကိုသွားပေါ့ပြီးတော့ ਨੇ data ပြီးတော့ ਨੇ ကျော်တို့ DVN ဆိုတဲ့တခုလိုက်စာပေါ့
D နဲ့စားတာပေါ့နော် CD ဆိုရင် matter line ပါ CB ကနေ D ပေါ့နော်ဒီမှာဟိုရင် DVN to make hope ဆိုရင်နေရာရောက်လာနေကျော် find နေရာသွားပြီးတော့ကျော်ခုနပို့ထားတဲ့ဟာနေမှာဒီမှာကလုံးရောက်လာလိမ့်မယ် YouTube ဟာဆိုရင် YouTube ဟာဒီမှာဆိုရင်ကျော်တွေ့ရလိမ့်မယ် MP3 ဆိုရင် MP3 ပေါ့နော်ဒီမှာဗီဒီယိုတွေကို download လုပ်ထားဟာကလုံးဒီမှာတွေ့ရလိမ့်မယ်အဲ့ဒီအနေနဲ့စကျော်အချားနေရာပြပြောင်းထားမယ်ဆိုရင်ကျော်ခုနပြောတဲ့ဒီမှာအချားကြီးနေထားလိုက်ပါတကူဆိုရင်တကူတောင်းမို့အများနဲ့လုပ်မယ်ဆိုရင်အများနဲ့လုံပြီးတော့ဒီဖက်ဒီဟိုမှာကိုတောင်းမကိုနေလိုက်ပါပြန်နေ move ဆိုရနေပြီးတော့ ਨੇ အာကိုထက်ချင်တဲ့နေရာထက်လို့ပြတ်ထက်လို့ရတာပါနော်အဲ့လောက်ကြီးတော့လုတ်တမ်းမလို့ကျွန်တော်ထင်ပါတယ်အဲ့ဆိုတော့အဲ့ဒီကျွန်တော် Facebook ဗီဒီယိုတွေ YouTube ဗီဒီယိုတွေကိုကျွန်တော် download ဘယ်လိုလုပ်တယ်ပြီးတော့ဒီဗီဒီယိုတွေကိုအာ MP3 ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ပြပေးတာပါအာအလုံးလဲရပြီးတော့အစီအပြင်မလို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့မရဘူးဆိုရင်ကျွန်တော်ပြန်ပြီးတော့ပြန်ပေးလို့ရပါတယ်ကျွန်တော်တနေ့တလောက်လေးပြန်ဖြစ်ပေးမှဖြစ်ပါတယ်ကျော်ဗီဒီယိုချန်နယ်တဲ့ဆိုရင်ကျော်ဗီဒီယိုကို like comment share များဖြင့်အပေးကျူးစွပါနောက်ထပ်ဗီဒီယိုကိုလည်းကျော် select တင်ဖို့တွေ့စီတဲ့အတွက်ကြောင့် select အပေးပါလို့ကျွန်တော် title လုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ် good luck